မြောက်ကိုရီးယားခေါင်းဆောင်ကြီးကင်ချုံဤကွယ်လွန်ခြင်း၁၇နှစ်ပြည့်ဝမ်းနည်းခြင်းကာလမှာမြောက်ကိုရီးယားပြည်သူတွေရီမောပျော်ရွှင်ခြင်းနဲ့ပျော်ပွဲရှင်ပွဲတွေတားမြစ်တယ်လို့သိရပါတယ်။မြောက်ကိုရီးယားခေါင်းဆောင်ဟောင်ကင်ချုံဤကွယ်လွန်ခြင်း၁၇နှစ်မြောက်ထိမ့်မှတ်အတွက်ဝမ်းနည်းခြင်းရည်တည်ပတ်တာမှာပြည်သူတွေအနေနဲ့တချင်းနေတည်ဆို့ကတာအရက်သေးစားတောက်စားတာမွေးနေ့ပွဲတွေလိုမျိုးပျော်ပွဲရှင်ပွဲတွေဘာပွဲကိုမှဆင်နွှဲခွင့်မပြုဘူးလို့မြောက်ကိုရီးယားခေါင်းဆောင်ကင်ချုံအန်ကသတင်းထုတ်ပါတယ်2017ဒီဇင်ဘာ18ရက်နေ့နေ့မှာကွယ်လွန်သွားခဲ့တဲ့ကင်ချုံဤအတွက်ဝမ်းနည်းကြောင်းနဲ့လက်ရှိတိုင်းပြည်ကိုအုပ်ချုပ်နေတဲ့ခေါင်းဆောင်ကင်ချုံအန်ရဲ့ဖခင်ခေါင်းဆောင်ကြီးရဲ့ဘဝအပေါ်အလေးနက်ထားတဲ့သဘောထားခံယူချက်တွေကိုပြည်သူတွေအနေနဲ့ဆက်လက်ထိန်းသိမ်းဖို့ဆိုပြီးအစိုးရကအမိန့်ပေးထားပါတယ်ဝမ်းနည်းခြင်းကာလကိုပြီးခဲ့တဲ့ရက်တစ်ပတ်ဗုဒ္ဓဟူးနေ့ကစတင်ပြီးဒီဇင်ဘာ20မှာကုန်ဆုံးစီခဲ့တယ်လို့သိရပါတယ်အဲ့ဒီဝန်내ခြင်းအထိမ့်မှတ်ကာလအတွင်းအရက်သေးစာမတောက်ဆိုင်ရဘူးလို့ထုတ်ပြန်ထားကြောင်းမြောက်ကိုရီးယားမြောက်ပိုင်းရန်ကန်ပြည်နယ်ဒေသခံတို့က RFA Korea Service ကိုပြောပါတယ်ဒါအပြင်ပြည်သူတွေမှာလည်းပျော်ပွဲရှင်ပွဲတွေမင်္ဂလာပွဲတွေအောက်တုဘအခမ်းအနားတွေနဲ့လူမှုရေးခမ်းနားပွဲတွေကိုရှောင်ရှားရမယ်လို့ထုတ်ပြန်ချက်ရသိရပါတယ်အဲ့ဒီဝန်내ခြင်းကြေညာထားတဲ့ကာလမှာနိုင်ငံရေးကြေညာချက်ထုတ်ပြန်ခြင်းဒါမှမဟုတ်အစိုးရကိုဝေဖန်မှုတစုံတရာမပြုလုပ်ဖို့လှုပ်ဝက်အေဂျင့်တွေနဲ့စောင့်ကြည့်နေကြောင်းလဲအာဏာပိုင်တွေကချိန်ချောက်ထားပါတယ်။နိုင်ငံအနှံ့ပြားသွားလာလှုံ့ဆော်မှုတွေကိုလည်းပုံမှန်ထပ်ပို့ပြီးကန့်သက်ထားမှဖြစ်တယ်လို့သိရပါတယ်။